င်္ဂလာပါဆရာပထမဆုံးအနေနဲ့ဒီရခိုင်မာကပေါ့နော်လက်ရှိမှာနားလည်မုံနဲ့အပြည့်ခက်ရေးစေးထားပေးမယ်လေဒီကချင်ပြည်နယ်မှာရှိတဲ့အေအေတပ်စခန်းကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်ပြီးတော့ဒီထိခိုက်ပျက်ဆုံးတာတွေလည်းရှိခဲ့ပါတယ်ဆိုတော့ဒီအကျိုးဆက်အနေနဲ့မတည်ငြိမ်မှုတွေဖြစ်လာမှလည်းစိုးရိမ်မှုတွေရှိနေကြတယ်ပေါ့နော်ဒီအပေါ်မှာရောဆရာအနေနဲ့ဘယ်လိုမျိုးသုံးသပ်ပါလဲရှင်ဟုတ်ကဲ့စစ်ကောင်စီနဲ့နားလည်မှုယူရဲဆိုတော့ကျွန်တော်အမြင်ကပြောရရင်တော့ယာယီပေးရမှာဒါကြောင့်လို့ဆိုတော့ဒီလုံးမှာကျွန်တော်တို့အနာလက်နက်ကိုင်ဖွဲ့စည်းပြီးအားလုံးကနေရာအနှံ့မှာတိုက်ခိုက်နေတဲ့နေရာမှာဒီခိုင်ပြည်နယ်ကထပ်ကြွမလာအောင်ဒီခိုင်ပြည်နယ်မှာကျွန်တော်တို့ရှိပြည်ပခါတွေဖြစ်မလာအောင်သူတို့အနေနဲ့ကာလတစ်ခုထိန်းတာပဲအဲထိန်းတဲ့သဘောပဲရှိပါတယ်ဒါပေမဲ့အဲဒီကလည်းရခိုင်တလန်းတွေနဲ့အဲဒီခိုင်ပြည်ပြည်သူအနာပြန်လဲရယူရေးလှုပ်ရှားမှုကဲမှာအဲကျွန်တော်တို့ကောင်တယ်ဖို့စီစဉ်ရှိရတဲ့အနေထားမှာဒါကိုစစ်ကောင်စီနေနဲ့ဘယ်လိုမှယူရှိပြီးခံနိုင်မှာမဟုတ်ပါဘူး။ဒါကြောင့်မို့ကျွန်တော်တို့အခုဖြစ်နေတဲ့အချိန်မှာစပြီးတော့ဖြစ်နေတဲ့တိုက်ပွဲတစ်ခုဆိုတော့ကျွန်တော်တို့အချင်းတစ်ချင်းသူ့အနေနဲ့ထိန်းထားတာပဲရှိပါတယ်။ဒီရှိမှာအာဒီလိုထိန်းထားလို့ဒီရမယ်နေထားမှရှိပါအဲဒီကကြည့်ရင်ခံကြည့်မှာနော်အခြားတိုင်းနဲ့ပြည်နယ်များနေသူတိုက်ပွဲတွေနဲ့အကြမ်းဖက်မှုတွေနော်ဟိုလေကြောင်းထုတ်စစ်တွေမုတ်ချရှိလာလိမ့်မယ်လို့ကျွန်တော်တို့ကတော့ယုံကြည်ပါတယ်ခင်ဟုတ်ကဲ့ပါနောက်မေခွန်းတစ်ခုအနေနဲ့ကပေါ့နော်ဒီနှစ်ဖက်နားလည်မုံနဲ့အပြည့်အခက်ရစေထားတဲ့ဆိုပေမဲ့လည်းရခိုင်မာကလလလလနဲ့ကုန်သေးခွင့်တွေမရတာတွေပြီးတော့စစ်စစ်မှုတွေတင်းကျပ်တာတွေပေါ့နော်နောက်ဒီအခွင့်အရေးရှိုးပေါက်ခဲ့ရမှုတွေကလက်ရှိအချိန်ထိရှိနေသေးပဲလို့သိရပါတယ်ဒီအပေါ်မှာရောဆရာအနေနဲ့ဘယ်လိုမျိုးပြောချင်ပါလဲဟိုကျွန်တော်တို့ရခိုင်ပြည်မှာအထူးကျွန်တော်တို့စိတ်ပြတ်ဖို့ကောင်းတဲ့ကိစ္စကတော့ကျွန်တော်တို့မောခမုံတိုင်းဖြစ်လာတဲ့အခါမှာရခိုင်ပြည်မှာစစ်တွေကနေစပြီးတော့ကျွန်တော်တို့နောက်ပိုင်းတစ်လျှောက်လို့ကျွန်တော်တို့ဒီကရဲ့ကျွန်တော်တို့90ရာခိုင်နှုန်းတော့ပြတ်သွားအဲ့လိုအချိန်ကြီးအောက်မှာကျွန်တော်တို့အရင်နှုန်းကလေးကရှိနေတယ်ရခိုင်စစ်ချုပ်ဒုက္ခတွေဟောများစွာကိုသူ့အနေနဲ့ဒီဟိုပေါ့နိုင်ငံတကာရဲ့ထောက်ပံ့မှုတွေအခုကြီးတွေနဲ့ရပ်တည်လာတာကျွန်တော်တို့သိရတော့ဆိုရင်3နှစ်လောက်ရှိပြီသို့တော့အဲ့ဒီကိစ္စတွေကနိုင်ငံတကာဒီထောက်ပံ့မှုတွေကိုသူနဲ့ကန်တာတရှိထားတဲ့အတွက်ရခိုင်ပြည်သူလူထုအနေနဲ့အခုဆိုရင်ကျွန်တော်တို့ဟိုသူတွေရှစ်ချောင်ဒုက္ခတွေကြီးကျွန်တော်တို့သိနေချီပြီးတော့တော်တော်ဒုက္ခရောက်နေတဲ့အနေအထားပါအဲ့ဒီအနေအထားဖြစ်လာတဲ့အတွက်တော့အခုကျွန်တော်သိရတော့ကတော့ရှစ်ချောင်ဒုက္ခတွေကြီးအနေနဲ့နေရပြန်နေတယ်ဒါပေမဲ့သို့တော်ညာလဲနေရပြန်ဝင်လဲသူတို့ကမပြူနိုင်ငံတကာအကူအညီတွေလဲဖြတ်တောက်ထားတဲ့အတွက်တခိုင်လူလူဒုက္ခရောက်နေတာတော်တော်များများကျွန်တော်တို့မြင်တွေ့နေရပါတယ်။ဟောအဲ့တော့အဲ့ဒီကိစ္စတွေနဲ့ပတ်သက်လို့ဒီအနေနဲ့နားလည်မှုယူပြီးရခိုင်ပြည်ဒေသအတွင်းမှာခုံးချုပ်ရေးနဲ့ကျွန်တော်တို့ဒီတရားစီရင်ရေးဥပဒေပြည်ကိစ္စတွေဒီအစိုးရတရားကြံရမ်းနဲ့လုပ်မယ်ဆိုလို့ရှိရင်ဒီပြဿနာတွေဖြေရှင်းမှုအတွက်ကျွန်တော်တို့စစ်ကောင်စီနဲ့ထိတ်သက်ရင်ဆိုင်ရမှာပါပဲ။အဲ့တော့အဲ့ဒီကိစ္စတွေကိုအကြောင်းပြုပြီးတော့ဒီခိုင်လူလူရဲ့နော်ကျွန်တော်တို့လှုပ်ရှားမှုတွေနော်မုတ်ချဖြစ်လာလိမ့်မယ်လို့ဒီယုံကြည်ပါတယ်အဲ့လိုဖြစ်လာလို့ရှိရင်စီရရဖိနှိပ်မှုကလည်းစစ်တပ်ကလှုပ်လာမှာပဲအဲ့ဒါကြောင့်ဒီခိုင်ပြည်သူလူလူအနေနဲ့ကျွန်တော်တို့ဒီတပီလုံးမှာဖြစ်ပေါ်နေတဲ့ကျွန်တော်တို့မျိုးတော်လှန်ရေးလှုပ်ရှားမှုနဲ့ကျွန်တော်တို့ရည်ရှိကင်းကွာလို့မရဘူးကျွန်တော်တို့မြို့တော်ဆိုင်ကြီးရဲ့နော်ကျွန်တော်တို့လူရှားတက်ခိုက်မှုကြောင့်မို့ကျွန်တော်တို့စစ်ကောင်စီရဲ့စစ်အင်အားတွေနော်ဒီကုန်းတရားရုပ်လျော့နေလို့သာအခုယာယီအားဖြင့်တခိုင်ကြီးနေမှာစစ်ဘေးစစ်တံကနေပြီးတော့အခုဟိုယာယီကြောင်လဲလို့ရတဲ့အခြေအနေဖြစ်ပါတယ်ဒါပေမဲ့ပြဿနာအများများကတော့တခိုင်ပြည်သူလူထုမှာကျုံနေရတုံးပါအဲ့ဒီပြဿနာတွေကိုကျွန်တော်တို့မဖြေရှင်းနိုင်လို့ရှိရင်ဒီခိုင်လူလူတွေမှာလည်းပေါက်ကွဲမှုတွေနဲ့နော်ဒေါ်လာအောင်ကြွမှုတွေဖြစ်လာလိမ့်မယ်လို့ကျွန်တော်တို့ကမျှော်ယူဆပါတယ်ခင်ဗျ
Rakai Maga, di Moka Mondaile, Dakake, Rezamolo, di Dakan Doromyamiaga, di Nalamatu Nai Dede, and Itale Shirebono, Nabiro di Niamapian Idea Sibishan Relay, Doromyashini Vadi, Dilo Ati Nima, Napasa Sayre, Dema Labiro, Dipuri, Pilay, and Sore, Soyan Bubanarele, Shijare Poli, Diopomao, E. and Inabalumu, kind to a patient in Elo, Siani Nemi Mali. ကျွန်တော်တို့အနေနဲ့အခုချိန်မှာတော့ဒီအနေနဲ့နော်ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့စစ်ကောင်စီကနော်တရားဝင်တောင်းဆိုမှုတွေလုပ်နေတယ်နောက်တစ်ခုစစ်ကောင်စီကနေပြီးတော့နိုင်ငံတကာအကူအညီတရားစီပေးဆုံးနေတယ်စစ်ကောင်စီရဲ့ဂိတ်တွေကင်းစခန်းတွေကျွန်တော်ကကြံပြင်းနေမှာကိုယ်စီစီးဆင်းမှုကျွန်တော်တို့အဆင်ပြေဖို့မှုအောင်ဒီအနေနဲ့အဲတာဝန်ယူလုပ်ဆောင်မယ်နော်အဲ့လိုလုပ်ဆ
ော့ယူဆပါတယ်အဲ့တော့အဲ့ဓာရီနဲ့လက်ဆောင်တွေလိုတော့ကျွန်တော်တို့လူလူအနေနဲ့မခံမရနိုင်အောင်နော်ဘေးဒုက္ခတွေရင်ဆိုင်လာလိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်ခင်ဟုတ်ကဲ့ပါရခိုင်ပြည်ရင်းနိုင်ငံရေးစီအခြေအနေတွေအပေါ်မှာဆရာအနေနဲ့ဒီခြုံငုံပြီးတော့ဖြစ်စုပြီးသုံးသပ်ပြောချင်တာများရှိပါသေးလားရှင်။ဟောပါဦးဒါကတော့အဓိကကအခုဒီလုံးဖြစ်နေတဲ့ပြဿနာကဒီရှေ့ကောင်စီရဲ့အကြံဖက်မှုနဲ့မှားယွင်းတဲ့ policy အကြောင်းတိုင်းပြည်မှာပြဿနာတွေဖြစ်နေတာ။အဲ့ဒီပြဿနာတွေမျိုးကကျွန်တော်တို့ရှေ့ကောင်စီဖြုတ်ချနိုင်မှာကျွန်တော်တို့ဖြစ်ခိုင်းအပါဝင်ကျွန်တော်တို့သမဘီကဒီနေနဲ့တိုင်းအားလုံးကျွန်တော်တို့လွန်မြောက်ပြီးတော့ကျွန်တော်တို့ Federal Democracy ခွင့်ရည်တွေရယူနိုင်မှာဖြစ်ပါတယ်။ဒါကြောင့်ဒီလှုပ်ရှားမှုတွေမှာကျွန်တော်တို့သခိုင်းအနေနဲ့လည်းဘာပဲဖြစ်ဖြစ်ပါဝင်ပြီးတော့လှုပ်ရှားတိုက်ခိုက်မှုလူတွေဒီစစ်ကောင်စီဒီစစ်အာဏာရှင်စနစ်နည်းနည်းပြုတ်ကြမှာကျွန်တော်တို့တိုင်းပြည်မှာရှိနေတဲ့တိုင်းသားလူမျိုးတွေရဲ့ Federal ခွင့်ရည်နဲ့ Democracy ရမယ်။နောက်ပြီးတော့ပြန်လဲထူထောင်ဝင်ကျွန်တော်တို့မြန်မြန်ဆန်ဆန်တက်တက်ကြွကြလှုပ်ရှားနိုင်မှာဖြစ်တဲ့အတွက်ဒီတိုက်ပွဲတွေမှာဒီလက်ပါဝင်နိုင်ရင်ကောင်းတယ်လို့ကျွန်တော်တို့ကယူဆတဲ့အကြောင်းပြောချင်ပါတယ်ခင်အခုလိုမျိုးဖြေကြားပေးခဲ့တဲ့အတွက်ဆရာကိုကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့လိုအပ်တဲ့ကဆက်ပြေပါ